မွေးနေရတယ်ဗျာ ရဗလက်စားမှာလိုက်နေစားမှာ လိုက်နေစား ရမိုးအေးလေးနဲ့ကြော်နေနေလိုက် မိုးရတယ်အေးရတယ်မပြောနိုင်ဘူးမပြတ် မှာအင်္ဂါလေးချက်ထားတယ်ဘူးရွက်လေးနဲ့ ဟုတ်ရှယ်ပဲပတ်ပြီပဲဟင်ပတ်ပြီပဲငါ့မှာပတ် ဒီနေ့ပူလေးမှုတ်တော့လိုက်ရတာထိမိကွေးနေတယ်မ စားကောင်းတယ်မင်းမဆက်ဆက်လေးနေဒီလောက်မွေးဒီလောက်ကောင်းမွန်ထားရင်တော့မင်းမရှယ်စားနဲ့ချက်တာလိုက်ထားတောက်ထား တိတ်တွေပဲပြောပြမလို့ကျမရှယ်စားရလက်ဆွဲတော့ဒီနောက်ပိုင်းဆိုလို့ကျမလေဟင်းတွေပါတွေချက်တာတို့အတုပ်တွေပါတောက်တဲ့နောက်ဆိုလို့ရှိရင်လေဟင်းညူကအစကျမရလေဒီမင်းဟာလေးမသုံးတော့ဘူးရှယ်စားပဲသုံးနေတာမှရှယ်စားဆက်ပြဲလဲဒါကတော့ညှင်ငပိတောင်းနဲ့ဒါလေးကရှယ်စားရခိုင်တောင်းဒီမှာအဲ့ဒါတွေသုံးနေတာအဲ့ဒါမို့လဲကောင်းတာလည်းမပြောနဲ့ ဒါဆိုရှယ်သားဆက်ပြဲလည်းနဲ့ရှယ်သားရခိုင်တော့မိမလက်ဆွဲတော်ဖြစ်သွားတာ ဟုတ် ပေါ့ တာပေါ့အခုဆိုလို့ရှိရင်လေဒီရှယ်သားရခိုင်တောင်းနဲ့ရှယ်သားဆက်ပြဲလဲကိုလေအမြွတ်မြွတ်အနေနဲ့ရှိတယ်လေစိုက်များမှာလေနေရာအနှံ့ကိုဖျက်ချင်နေပြီးယောက်ျားရဲ့အခုဆိုရင်လေအလွယ်တကူဝယ်စားလို့ရနေပြီ ဒါဆိုရင်မိမဘယ်နေရာရောက်ဝယ်စားလို့ရပြီပေါ့ ရပြီပေါ့ရပြီပေါ့ ငါမိမစိတ်ကြိုက်ဖြစ်သွားတာပေါ့ စားတော့အများကြီးကြံနေတယ်ဝယ်ထားတာ အားမကောင်းလိုက်တာငါမိမလက်ရပဲကောင်းတာလားရှယ်သားပဲကောင်းတာလားတော့မသိတော့ဘူးမိမကြီး